အားလုံးကိုမင်္ဂလာရှိသောနေ့ရက်ကလေးဖြစ်ပါစေလို့ရှေးဦးစွာနှုတ်ခွန်းဆက်သလိုက်ပါတယ်။ဘုရားသခင်ရဲ့ကြည်စုတော်ကြောင့်ဒီကနေ့ကျွန်မတို့ကသွားလာရသောအခွင့်လှုပ်ရှားရသောအခွင့်ကိုဘုရားသခင်ပေးတဲ့အတွက်ဘုရားသခင်ရဲ့ကြည်စုတော်ကိုရှေးဦးစွာချီးမွမ်းပါတယ်။ဒီကနေ့ကျွန်မပြင်ဆင်လာတဲ့အကြောင်းအရာလေးကတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး21အငယ်1ကနေပြီးတော့14ထဲမှာပါတဲ့အကြောင်းအရာလေးဖြစ်ပါတယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး21အငယ်1ကနေပြီးတော့14ထဲမှာပါတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီအကြောင်းအရာကိုတော့ကျွန်မဘလို့ခေါင်းစဉ်တတ်ထားလဲဆိုရယ်ရိဇဘာနဲ့ဒါဝိဒ်ဤအသက်တာလို့ကျွန်မခေါင်းစဉ်တတ်ထားပါတယ်ရိဇဘာနဲ့ဒါဝိဒ်ဤအသက်တာဆိုတဲ့အကြောင်းအရာလေးကိုခေါင်းစဉ်တတ်ထားပါတယ်ဒီအကြောင်းအရာလေးကိုဖတ်တဲ့အခါမှာတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး21ထဲမှာအငယ်တစ်ထဲမှာဗာတွေ့ရလဲဆိုရင်ဒါဝိဒ်ရဲ့လက်ထက်၌တဲ့သုံးနှစ်ပတ်လုံးအစာအာဟာရခေါင်းပါခြင်းဖြစ်ပါတယ်တဲ့အစာအာဟာရခေါင်းပါတယ်အစာအာဟာရခေါင်းပါရတဲ့အကြောင်းအရာတော့မိုးမြွာလို့ပေါ့နော်မိုးမြွာတဲ့အတွက်ကြောင့်အစာအာဟာရခေါင်းပါတယ်သုံးနှစ်တိတိအစာအာဟာရခေါင်းပါတဲ့အခါမှာတဲ့ဒါဝိဒ်ဒီထာဝရဘုရားကိုမေးလျှောက်တယ်ထာဝရဘုရားကဂိပောင်လူတို့ကိုတတ်သောရှောလူနေတဲ့လူအသက်ကိုတတ်သောရှောလူအမျိုးကြောင့်ဤအမှုကိုရောက်ပြီလို့မိန့်တော်မူပါတယ်တဲ့အဲ့ဒီခါမှာဘုရားသခင်ပြန်ပြောတဲ့အရာကတော့သူ့ရဲ့ဒါဝိဒ်ရဲ့အရှိကရှောလူဘရင်ကနေပြီးတော့ဂိပောင်လူမျိုးတွေပေါ်မှာမတရားသဖြင့်ပြုတ်ခဲ့တဲ့အတွက်ကြောင့်မလို့ဖြစ်တယ်လို့ပြောတဲ့အခါမှာဒါဝိဒ်ကချစ်ချင်းပဲဂိပောင်လူမျိုးတွေစီတွားပါတယ်တွားပြီးရဲ့အခါမှာသူဘာလုပ်ပေးရမလဲလို့မေးပါတယ်အဲ့တော့ဂိပောင်လူတွေကလည်းပြန်ပြောပါတယ်တဲ့ကျွန်တော်တို့ဒီတဲ့ရှောလူနဲ့သူဤအမျိုး၌ရွှေငွေကိုမတောင်းပါကျွန်တော်တို့အတွက်ဣသရေလအမျိုးသားတစ်စုံတစ်ယောက်ကိုမြကိုရောဒီမတက်ရဟုပြန်လျှောက်ပါတယ်တဲ့အဲ့တော့ဒါဝိဒ်ကလည်းပြန်ပြောတယ်သင်တို့တောင်းသည့်အတိုင်းငါပြုမည်ဟုမိန့်တော်မူတယ်တဲ့သူတို့ကလည်းကျွန်တော်တို့ကိုညှင်းဆဲ၍ဣသရေလနိုင်ငံအတွင်း၌အလင်းမနေရမီအကြောင်းတုတ်တင်ပယ်ရှင်းခြင်းကစူးစားသောသူဤသားခုနှစ်ယောက်ကိုကျွန်တော်တို့ရဲ့လက်ကိုအပ်ပါလို့ပြောပါတယ်ဂိပောင်လူမျိုးတွေကဘာပြောလဲဆိုလို့ရှိရင်ဒီရှောလူရဲ့သားခုနှစ်ယောက်ကိုသူတို့လက်ကိုအပ်ပါလို့ပြောပါတယ်အဲ့ဒီခါမှာတဲ့ဒါဝိဒ်ကစိတ်ထဲမှာဘာရှိလဲဆိုတော့အငယ်ခုနှစ်မှာသို့တော်လဲဒါဝိဒ်နဲ့ရှောလူဤသားယောနသန်တို့သည်ထာဝရဘုရားရှေ့တော်၌တယောက်နဲ့တယောက်တစ္ဆာဂတိထားသောကြောင့်နဲ့ရှင်ဘရင်သည်ရှောလူဤသားယောနသန်၌မြင်သောမေဖိဘောရှက်ကိုနှမျောတယ်နှမျောတဲ့အတွက်ကြောင့်မလို့တဲ့ရှင်ဘရင်သည်အဲအာသမီးရိဇဘာ၌မြင်သောရှောလူဤသားအာမောနိနှင့်မေဖိဘောရှက်ဤနှစ်ယောက်ကိုနှစ်ယောက်မှစ၍ရှောလူဤသမီးမေရက်တွင်မေဟောလတိအမျိုးဇာဖဘာဇီလေတာစတဲ့သား၅ယောက်ကိုယူပြီးတော့သား၇ယောက်ကိုပေးပါလေတဲ့ရှောလူရဲ့ကိုလုတ်တော်ကမွေးတဲ့သား၂ယောက်ရှောလူရဲ့သမီးမေရက်ကမွေးတဲ့သား၅ယောက်စုစုပေါင်း၇ယောက်ကိုဂိပောင်တို့လက်ထဲကိုပေးလိုက်ပါတယ်တဲ့အဲ့ဒီဂိပောင်လူမျိုးတွေကသူတို့ဒီတောင်ပေါ်တွင်ထာဝရဘုရားရှေ့တော်၌ဆွဲထားပါတယ်ထာဝရဘုရားရှေ့တော်၌တောင်ပေါ်မှာအဲ့ဒီ၇ယောက်ကိုတစ်တိုင်မှာဆွဲပြီးတော့တတ်လိုက်ပါတယ်တဲ့ဒါပေမဲ့အဲ့ဒီလူမျိုးတတ်ပြီးတဲ့အခါမှာသူတို့အလောင်းတွေကိုတော့မြေမြုပ်ခြင်းတကြိုခြင်းမရှိဘဲနဲ့အဲ့ဒီမှာပဲချိတ်ဆွဲထားပါတယ်အဲ့ဒီခါမှာတဲ့နော်ရှောလူရဲ့ကိုလုတ်တော်ဖြစ်တဲ့ရိဇဘာကဘာပြောလဲဆိုတဲ့အခါမှာဘာလုပ်လဲဆိုတော့အဲ့ဒီအလောင်းခုနှစ်လောင်းကိုသူကစဘာရိတ်ရာကာလမှစပြီးတော့မိုးမရွာမိတိုင်အောင်ရှော်တေကိုယူပြီးတော့ကြောက်ပေါ်မှာအိတ်ဆရာအဖို့ခင်းပြီးတော့နေ့အချိန်မှာအလောင်းကောင်တွေအပေါ်မှာညက်မနာညအချိန်မှာသားရဲမကိုက်စေခြင်းကစောင့်ရှောက်လက်နေပါတယ်တဲ့နေ့အချိန်မှာညမနာဖို့ညအချိန်မှာသားရဲတွေကလာမဆွဲဖို့အတွက်အလောင်းကောင်နဲ့ခွန်မိုးမရွာမိတိုင်အောင်နေပါတယ်တဲ့အဲ့ဒီအကြောင်းကိုဒါဝိဒ်ကကြားတဲ့နောက်မှာတော့အဲ့ဒီအလောင်းခုနှစ်လောင်းနဲ့အတူရှောလူနဲ့ရှောလူရဲ့သားအလောင်းတွေကိုပါယူပြီးတော့အတူတူတကြိုပြီးတဲ့နောက်မှာတော့တဲ့အငယ်14ထဲမှာဗာပြောလဲဆိုတော့နိုင်ငံတော်အဖို့ဆုတောင်းတော်စကားကိုဖျားသခင်ကကြားပြီးတဲ့အခါမှာမိုးကိုရွာစေတယ်ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီထဲကနေပြီးတော့ကျွန်မခွန်အားယူပြီးတော့သင်္ကန်းစာယူမိတဲ့အကြောင်းအရာတွေကိုဝေမျှခြင်းပါတယ်အဲ့ဒါကတော့ဗာလဲဆိုတဲ့အခါမှာဒီကနေ့နိုင်ငံကနေပြီးတော့အစာရေစာခေါင်းပါတယ်လို့ပြောတဲ့အခါမှာ3နှစ်ဆိုတဲ့အချိန်အတိုင်းတောင်ကျွန်မစဉ်းစားမိပါတယ်ပထမ1နှစ်တော့ဘရင်ဖြစ်တဲ့ဒါဝိဒ်ကသူစူးစမ်းပြီးတော့ကြော်ကောင်းကြော်နိုင်ပါလိမ့်မယ်
ဒုတိယနှစ်ကိုရောက်လာပြီးသူစ조사ပြီးတော့ဘယင်ဖြစ်တဲ့အတွက်အကူအညီတခြားသောတိုင်းပြည်တွေစီကပဲဖြစ်ဖြစ်အကူအညီယူကောင်းယူမိမှာပဲဒါမဲ့တတိယအနှစ်ထိတောင်သူဘလို့ကြော်ဖြတ်ခဲ့လဲကျွန်မစဉ်းစားတယ်ဘာဖြစ်လို့လဲဆိုတော့တိုင်းပြည်ကြီးတစ်ခုလုံးကိုအုပ်ချုပ်နေတယ်သူ့ရဲ့ပြည်ကသူ့ရဲ့ပြည်သူပြည်သားတွေဒုက္ခရောက်နေတယ် အမိုးလည်းမယွာဘူးအစာခေါင်းပါနေတယ်ဆိုတဲ့အချိန်မှာသူဘာလို့ရမလဲဒါဝိတ်ကအမြဲတမ်းဖျားကိုမေးတက်တဲ့ဘယင်တယောက်ဖြစ်တဲ့အခါမှာဒါဝိတ်မေးပါတယ်ဖျားသခင်ကလည်းသူ့ကိုဖော်ပြပါတယ်ဘာဖြစ်လို့လဲဆိုတော့ရှောလူကနေပြီးတော့ဒီဂီပေါင်သူမျိုးတွေပေါ်မှာတစ္ဆာဂတိပြတ်ခဲ့တဲ့အတွက်ကြောင့်လို့ဖျားသခင်ကဒါဝိတ်ကိုဖော်ပြပါတယ်အဲ့တော့ဖျားသခင်ရဲ့ဖော်ပြခြင်းကိုခံရတဲ့
သစ္စာဝတ်ကိုသွားဖြည်ပါတယ်ဒီသစ္စာဝတ်ကိုဘယ်အချိန်တော့ပြုခဲ့တာလဲဆိုလို့ရှိရင်ဣသရေလလူမျိုးတွေနဲ့ဂိဘောင်အမျိုးသားတွေနဲ့ကဒီယောရှုရဲ့လက်ထက်မှာကလေးကပြုခဲ့တာဖြစ်ပါတယ်ကျွန်တော်တို့သိပါတယ်ယောရှုဆိုတာကဒါဝိဒ်မင်းမဖြစ်ခင်ဟိုးလွန်ခဲ့သောနှစ်ပေါင်း400လောက်ကဣသရေလလူမျိုးတွေနဲ့ဂိဘောင်တို့နဲ့ပြုခဲ့တဲ့ဂတိသစ္စာဖြစ်ပါတယ်ဒါဝိဒ်လည်းပြုတ်ခဲ့တာမဟုတ်ဘူးဒါဝိဒ်ရဲ့ဟိုးဘိုးဘေးတွေဟိုးလွန်ခဲ့သောနှစ်ပေါင်း400လောက်ကပြုတ်ခဲ့တဲ့ဂတိတ္တစာကိုဒီနေ့ရှောလုကသူ့ရဲ့လက်ထက်မှာဖျက်ခဲ့ပါတယ်ရှောလုကဂီးပေါင်လူမျိုးတွေကိုဒုက္ခပေးခဲ့ပါတယ်ဆိုတော့အဲ့ဒီဂတိတ္တစာဝတ်ကိုပြတ်ခဲ့တဲ့အတွက်ကြောင့်ဒီနေ့ဒီတိုက်ဒီဣသရေလပြည်နယ်ကြီးကဆိုအစာရေစာ၃နှစ်တိတိခေါင်းပါရတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရပါတယ်အဲ့တော့ဒါဝိဒ်ကလည်းဒီတ္တစာဝတ်ကိုဖြည့်တဲ့အခါမှာဂီးပေါင်လူမျိုးတွေကိုပြောပါတယ်ဘာလုပ်ပေးရမလဲဆိုတော့ဂိဘောင်လူမျိုးတွေကလည်းပြောတယ်ရှောလုရဲ့သား9ယောက်ကိုပဲပေးပါလို့ပြောပါတယ်အဲ့ဒီအချိန်မှာဒါဝိဒ်ကသူ့ရဲ့ဂတိတ္တစာကိုအမြဲတမ်းတီးဖို့စ조사တဲ့အခါမှာသူ့ရဲ့တငယ်ချင်းဖြစ်တဲ့ယောနသန်နဲ့သူနဲ့ဂျားထဲမှာရှိတဲ့ဂတိတ္တစာကိုသူပြုတ်ကျင်တဲ့အတွက်ကြောင့်ယောနသန်ရဲ့သားကိုမထိပါဘူးဒါပေမဲ့ရှောလုနဲ့သက်ဆိုင်တဲ့ရှောလုရဲ့ကိုလို့တော့ရှောလုရဲ့သမီးကမွေးတဲ့သား9ယောက်နဲ့နောက်ထပ်သား2ယောက်စုစုပေါင်း9ယောက်ကိုတော့ဂိဘောင်လူလက်ထဲကိုပေးပါတယ်ဆိုတဲ့အချိန်မှာအဲ့ဒီအချိန်မှာဒီ9ယောက်ကအသက်ခံရပြီးတဲ့အခါမှာသူတို့ရဲ့အလောင်းတွေကဒီတိုင်းပဲချိတ်ဆွဲထားခြင်းခံရတယ်လုံးဝတယောက်မှလာပြီးတော့ထိတာမရှိဘူးဟိုတကြိုပေးဖို့မရှိပါဘူးအဲ့ဒီအခါမှာမိခင်ဖြစ်တဲ့ reserver ကဒီသူ့ရဲ့သား2ယောက်ပဲမဟုတ်ဘူးနောက်ထပ်သားတခြားသောဟိုရှောလူရဲ့တမီးကမွေးတဲ့သား9ယောက်ရဲ့အလောင်းကိုပါသူကမလုပ်ပေးလဲဆိုတော့စောင့်ထိန်ပေးတယ်အိုနေကင်းဘက်မှာဆိုလို့ရှိရင်ညက်တွေကလာပြီးထိုးစိတ်ပြီးမစားအောင်ညဘက်မှာဆိုတာရဲတွေကလာပြီးတော့မစွဲအောင်ပြီးတော့ short day အဝတ်ကိုဝတ်ပြီးရဲ့ခါမှာအဲ့ဒီအနားမှာပဲနေတယ်တဲ့ဆိုတော့ကျွန်မအဲ့ညမှာစဉ်းစားကြည့်တယ်မိခင်တယောက်ရဲ့စိတ်ပေါ့နော်မိခင်တယောက်ရဲ့စိတ်လို့ပြောတဲ့ခါမှာအလောင်းကောင်တွေနဲ့အတူတူအမျိုးသမီးတယောက်ကဟိုနေရောညပါနေနိုင်နေဆိုတဲ့အကြောင်းအရာကိုလည်းကျွန်မစဉ်းစားမိတယ်နောက်တစ်ခုကဘာကိုစဉ်းစားမိသေးလဲဆိုတော့ဒီညမှာအဲ့ဒီဘေးပတ်ဝန်းကျင်မှာရှိတဲ့ပတ်ဝန်းကျင်ပေါ့နော်ကျမတို့အများအားပြောရဲအိမ်နီးနာချင်းတွေဘယ်ရောက်နေကြလဲဘယ်ရောက်နေကြလဲဆိုတော့ဒီအမျိုးသမီးကပေးလိုက်ရတဲ့ဒီသားတွေကပေးသင့်ပေးထိုက်တယ်လို့ထင်လို့လားဒါမှမဟုတ်လို့ရှင်ဘယင်ဖြစ်တဲ့ဒါဝိတ်ကိုကြောက်တဲ့အတွက်ကြောင့်လားဒါမှမဟုတ်လို့ရှင်ဒီပြည်နယ်ကြီးက၃နှစ်တိတိမိုးခေါင်နေရတဲ့အကြောင်းရင်းကဒီရှောလူရဲ့မျိုးဆက်တွေအကြောင်းလို့ထင်ပြီးရဲ့ခါမှာဒါကသေထိုက်တယ်ဆိုပြီးတော့ဒီလိုပဲလစ်လျူရှူထားကြလာ reservoir ရဲ့ဒုက္ခကိုဟိုမမြင်နိုင်လောက်အောင်ထိဒီလူတွေကအဲ့ဒီလိုမျိုးသတ်မှတ်ကြလာအဲ့ဒီလိုမျိုးသတ်မှတ်တဲ့ခါမှာသတ်မှတ်မိမယ်ဆိုရင်ဒီ reservoir ဆုံးရှုံးလိုက်ရတဲ့သူလှုပ်ခဲ့တာသူ့ရဲ့သားတွေလှုပ်ခဲ့တာလည်းမဟုတ်ဘူးသူလှုပ်ခဲ့တာလည်းမဟုတ်ဘူးရှောလူလှုပ်ခဲ့တဲ့အပြစ်အတွက်ကြောင့်သူ့ရဲ့သားတွေကိုပေးလိုက်ရတယ်တခြားသောသား9ယောက်ကိုပေးလိုက်ရတဲ့ခါမှာဆုံးရှုံးသွားတဲ့လူတယောက်ရဲ့နှလုံးသားကိုကျွန်မတို့ကတခါလေကြာမမြင်နိုင်ဘူးကျွန်မတို့မြင်တာကဒီဒုက္ခကဒီလူကြောင့်ဖြစ်တယ်ဒီအကြောင်းအရာကသူ့ကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုပဲကျွန်မတို့ကမြင်တတ်ကြတယ်ဆိုတဲ့အရာကိုတွေ့ရပါတယ်အထူးသဖြင့်ကျွန်မတို့ရဲ့ဒီနေ့ခေအသက်ရှင်တဲ့အခါမှာကျမတို့တွေအများအားပြောတတ်ကြပါတယ်။အော်ဖြစ်မှာပေါ့။သူကအရင်တုန်းကဒါလုတ်ခဲ့တာကို၊သူ့အဖေကလုတ်ခဲ့တာကို၊သူ့အမေကလုတ်ခဲ့တာကို။တခါကျကျမတို့ဆုံးရှုံးလိုက်ရတယ်။အသားသမီးဆုံးရှုံးလိုက်ရတယ်။ဟုတ်လား။ကိုယ့်ရဲ့ဆွေမျိုးသားချင်းဆုံးရှုံးလိုက်ရတယ်။အော်ဒါကတော့ဖြစ်မှာပေါ့။ဒါကတော့ကြုံမှာပေါ့။သွားပြီးပတ်သက်တာကိုဘယ်လိုလို့ခံစားပေးလို့ရမလဲဆိုတော့ကျမတို့အမှန်တော့လစ်ယူရှုတတ်ကြပါ။ဒါပေမဲ့တကယ်တမ်းဆုံးရှုံးလိုက်ရတဲ့လူတစ်ယောက်ရဲ့နှလုံးသားထဲမှာဘလောက်ကြေကွဲနေသလဲဆိုတာကိုကျမတို့မြင်ဖို့ရန်အတွက်ဒီနေ့ reservoir ကစကားပြောလျက်ရှိတယ်ဆိုတာကိုကျမခံစားရပါတယ်။ထို့နည်းတူပဲ
နောက်တစ်ယောက်ကတော့ဒါဝိတ်မင်းကြီးရဲ့အသက်တာကိုကြည့်ရတဲ့အခါမှာဒါဝိတ်ဒီပြဿနာတစ်ခုကိုစပြီးတော့ရင်ဆိုင်ရတဲ့အခါမှာဖျားနဲ့အတူတူဖြေရှင်းဖို့ရန်အတွက်သူစူးစမ်းပါတယ်သူစူးစမ်းတဲ့အတိုင်းပဲဖျားသခင်ကလည်းသူ့ကိုဖွင့်ပြတယ်ဒါပေမဲ့အဲ့ဒီလိုမျိုးပြဿနာကိုဖြေရှင်းတဲ့အခါမှာသူဒီသူနဲ့အတူတူတကယ်တမ်းသက်စာပြုထားတဲ့ယောနသန်ရဲ့ ตางาหยอกตาขุนหยอกကိုယူလိုက်တယ်ဆိုတဲ့အကြောင်းအရာတွေ့ရဒါပေမဲ့အဲ့ခုနှစ်ယောက်ကိုယူလာကဘာအပြစ်ရှိလဲအပြစ်မရှိပေမဲ့ဒီခုနှစ်ယောက်ကိုသူကသေစေပြီးရဲ့အခါမှာဒီခုနှစ်ယောက်ကိုကောင်းကောင်းလေးမတကြိုပဲနဲ့ဒီတိုင်းလစ်ယူရှုထားတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရပါတယ်ခါလေးကြောက်ရွံ့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းကျွန်တော်တို့ကပြဿနာနဲ့ရင်ဆိုင်ရပြီဆိုကျွန်တော်တို့
တို့အလွဲသုံးစားလုပ်တတ်ပါတယ်။အဲ့ဒီလိုမျိုးအလွဲသုံးစားလုပ်နေမယ်ဆိုလို့ရှိရင်ဒီနေ့ဒီမိုးခေါင်ခြင်းဟုတ်လားမိုးရွာတဲ့အမှုအရာကိုဖရာသခင်ကမပေးသွေပင်နဲ့အားလုံးပြန်ပြီးတော့ reconciliation လို့ပြောတယ်အရာရာအားလုံးပြန်မယ်ညှိနှိုင်းပြီးတဲ့အခါမှာဖရာသခင်ကမိုးကိုရွာစေတယ်လို့ပြောပါတယ်ဒီနေ့ကျမ်းစာအနတ်အတိတ်ပဲဖွင့်ထားတဲ့ဒီကျမ်းချက်တွေကိုကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့မိုးစပိုင်းရိတ်တဲ့ကာလမှစပြီးတော့မိုးမရွာမိတိုင်အောင်လို့ပြောတဲ့အခါမှာအနည်းဆုံး3လရှိပါတယ်တဲ့အနည်းဆုံး3လအဲ့ဒီအနည်းဆုံး3လအတွင်းမှာဒီအမျိုးသမီးတစ်ယောက်ကဒီအလောင်း9ယောက်တော့အလောင်းကောင်တွေနဲ့အတူတူနေကောညကောဒုက္ခခံပြီးနေတဲ့အခါကိုဘယင်ဖြစ်တဲ့ဒါဝိတ်ကပြန်ပြီးတော့သုံးသက်ပြီးတဲ့အခါမှာသူလှုပ်တင်လှုပ်ထိုက်တာကိုလှုပ်တဲ့အချိန်ကြမှာမိုးကပြန်ပြီးတော့ရွာရတဲ့အခွင့်ပြည်သူပြည်သားတွေကပြန်ပြီးတော့ဝပြောရတဲ့အခွင့်ကိုဘုရားသခင်ကပေးတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရပါတယ်ဒါကြောင့်မို့တစ်ခါလေကြလို့ရှိရင်ကျွန်မတို့ကဘယင်ဒါဝိတ်လိုအသက်ရှင်တတ်တယ်တစ်ခါတလေကြလို့ရှိရင်ကျွန်မတို့ကဒီဣသရေလလူမျိုးတွေလိုပဲကိုယ်ဘေးနားမှာဒုက္ခရောက်ပြီးတော့ငိုကြွေးနေတဲ့သူတွေကိုကျွန်မတို့ကလစ်လျူရှုတတ်ပါတယ်ဖြစ်မှာပေါ့ခံရမှာပေါ့ဒါမို့လို့ရှိရင်လည်းကျွန်မတို့ကပတ်ဝန်းကျင်ရဲ့ gate ရိုက်ခတ်လာမယ့်အကြောင်းအရာတွေကိုကြောက်ပြီးတဲ့အတွက်ကြောင့်မလို့သွားပြီးတော့ကူညီရဲသွားပြီးတော့ဖေးမတယ်ဆိုရင်တိုင်းပြည်ကိုပျက်စီးအောင်လုပ်တာသူတို့ကြောင့်သူတို့နဲ့သွားပြီးတော့ပတ်သက်တာ ው ဆိုတဲ့အပြောတွေကိုမခံကျင်တဲ့အတွက်ကြောင့်မလို့ဒီနေ့တား9ယောက်ရဲ့အမေကလည်းပြန်မလာလို့ဒီပတ်ဝန်းကျင်မှာရှိတဲ့သူတွေကလည်း reserve ကိုသွားပြီးတော့မနှိမ့်သိမ့်ခဲ့တဲ့လူတွေကြားထဲမှာကျွန်မတို့လည်းပါတတ်ပါတယ်ဒါပေမဲ့ဒီနေ့ reserve ရဲ့အသက်တာကိုလောလကောင်ဒါဝိရဲ့အသက်တာကိုလောလကောင်ဒီနေ့တွေ့ကြုံခဲ့ရတဲ့အသက်တာတွေတစ်ခုချင်းစီတိုင်းကိုကျွန်မတို့ပြန်ပြီးတော့ကြည့်တဲ့အခါမှာဘုရားသခင်ကကျွန်မတို့ကိုအချိန်တိုင်းစကားပြောလို့ရှိပါတယ်။အဲ့ဒီလိုစကားပြောလာတဲ့အခါမှာဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး27အငယ်1ကနေ14ထဲမှာပါတဲ့အကြောင်းအရာလေးကိုပြန်ပြီးတော့အောက်မေ့တတိယရင်းနဲ့ကျွန်မတို့ရဲ့အသက်တာဘယ်ထဲမှာဘယ်အခြေအနေထဲမှာရှိနေသလဲဆိုတဲ့အကြောင်းအရာကိုစင်ကြင်ရင်းနဲ့ဘုရားသခင်စီကနေပြီးတော့ခွန်အားတောင်းခံဖို့ရန်အတွက်ဒီနေ့တိုက်တွန်းရင်းနဲ့ဝေငှလိုက်ရပါတယ်။အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။